ရှင်မအဆင်ပြေရင်အကျော်တွေကိုဆရာဝန်တွေတမားတော်တွေကဘာကြောင့်ရှောင်စီချင်တာလဲဆိုတာလေးပြောပြပေးစီချင်ပါတယ်ခင်ဗျာဆိုပြီးတော့မှန်ထားတဲ့ဒီမန်လေးကို reply ပြန်ခြင်းလို့ပါဟုတ်ကဲ့ကျွန်တော်ကတော့အာဟာရဆိုင်ရာဆရာဝန်ဒေါက်တာစွန်သီရီပါဒီနေ့ဒီဗီဒီယိုလေးထဲမှာအကျော်တွေအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်အကျော်လို့ပြောလိုက်ရင်ရှင်မတို့အဓိက2မျိုးခွဲခြားလို့ရပါတယ်နံပါတ်1ကတော့ရှင်မတို့စီနင်းနဲ့ဒါမှမဟုတ်စီအသင့်တင်တဲ့ကျော်ချင်းမှာရှင်မတို့ဘယ်လိုမျိုးပဲဖြစ်ဖြစ်ပေါ့နော်အိမ်မှာဒီလိုမျိုးအာလူးကျော်စီအများကြီးအိုးထဲမှာနှစ်ကြော်တာမျိုးမဟုတ်ဘဲနဲ့စီနင်းနဲ့ကြော်တာမျိုးပဲဖြစ်ဖြစ်ပေါ့နော်နောက်ပြီးတော့ရှင်မတို့ကဒီလိုမျိုးအသားကိုကြော်တာမျိုးပဲဖြစ်ဖြစ်ပေါ့နော်ပပလာကြော်လို့ခေါ်မှာပေါ့ရှင်မတို့ဒါမှမဟုတ်ဘူးဆိုရင်ငါးမုံကြော်ပေါ့ဒါမျိုးကိုစီနင်းနဲ့တခါတည်းကြော်ပြီးတော့ကြော်တဲ့ဟာမျိုးတွေပေါ့အဲ့ဒါမျိုးကြော်တဲ့ခါမျိုးမှာဒီစီဒီပထမဆုံးစီအစိမ်းကိုထည့်ပြီးကြော်တယ်ပူပေးထားပြီးသားစီမဟုတ်တဲ့ဟာမျိုးဆိုရင်တော့ရှင်မတို့ကဒီမှာထပ်ပြီးတော့ပါသွားမယ်ကျမရေးအတွက်ပို့သွားနိုင်တာဒီကယ်လိုရီနည်းနည်းပို့သွားနိုင်တယ်ပေါ့ရှင်မတို့စီလုံးဝမပါတဲ့စားတောက်ထက်ဆိုင်စီပါသွားပြီဆိုရင်စီရဲ့ကယ်လိုရီဒီနည်းနည်းပို့ပါသွားတတ်တယ်ပေါ့အဲ့ဒီခါမှာတနေ့တာလိုအပ်ချက်တဲ့ကြော်လွန်ပြီးတော့ဒီစီကိုအများကြီးစားသုံးမိနိုင်မှပဲလူကိုအန်တီရဖြစ်စေနိုင်တာမျိုးပေါ့အဲ့တော့နည်းနည်းနဲ့ကြော်တဲ့ဟာတွေဒီတနေ့တာလိုအပ်ချက်တဲ့မကြော်သွားဘူးဆိုရင်တော့အန်တီရဖြစ်စေနိုင်တာမျိုးတွေတိတ်မရှိနိုင်ဘူးပေါ့စီရမ်းများပြီးတော့ကယ်လိုရီများသွားတဲ့ခါမှာခန္ဓာကိုယ်မှာဘာတွေဖြစ်တတ်တာလဲဆိုအဝါလွန်ခြင်းတွေဖြစ်ပြီးတော့နှလုံးသွေးကြောကျဉ်တာတွေနှလုံးသွေးကြောပိတ်တာတွေဒါမှမဟုတ်ရင်ရှင်မတို့ကဒီလိုမျိုးဝါခြင်းနဲ့ဆက်ဆက်တဲ့ယောဂမျိုးတွေဖြစ်တာမျိုးတွေဖြစ်တတ်တယ်ပေါ့အဲ့တော့စီနည်းနည်းကြော်တာဒီတကယ်တမ်းကျတော့တနေ့တာကယ်လိုရီလိုအပ်ချက်ကိုမကြော်သွားဘူးဆိုရင်တော့ရှင်မတို့တိတ်ပြီးတော့အန်ရရှိတဲ့ထဲမှာမပါပါဘူးဒါပေမဲ့နောက်တစ်မျိုးဖြစ်တဲ့ CO ထဲမှာနှစ်ကြော်ထားခြင်းဒီဒီလိုမျိုးသွေးထဲကမကောင်းတဲ့အဆီတက်တာတွေဝါခြင်းကိုသွားပြီးတော့ထောက်ကူပြုတာမျိုးတွေဖြစ်စေတတ်တယ်ပေါ့။ဘာဖြစ်လို့လဲဆိုတော့ဒီ CO ထဲမှာနှစ်ကြော်လိုက်လေစီကဒီလိုအသားတို့တစ်ခုခုပေါ့ရှင်မတို့အာလူးချောင်းကြော်ပဲဖြစ်ဖြစ်အာလူးကြော်တွေပဲဖြစ်ဖြစ်ဒါမှမဟုတ်ဘူးဆိုရင်ရှင်မတို့ကဒီလိုမျိုးအသားတွေကြက်ကြော်လိုမျိုးဟာမျိုးတွေပဲဖြစ်ဖြစ်ပေါ့စီအိုးထဲမှာနှစ်ကြော်ထားပြီးသွားဒါမှမဟုတ်ရင်ကျမတို့အကြော်တွေပဲဖြစ်ဖြစ်ပေါ့နော်ဘယ်ဟာမဆိုကျမတို့စီအိုးထဲမှာနှစ်ကြော်ထားပြီးသားဆိုရင်တိတ်ပြီးမကောင်းတော့ဆိုတာစီအိုးထဲမှာနှစ်ကြော်လေးကယ်လိုရီကပုံများသွားလေးပေါ့ဒီနေရာမှာလည်းနှစ်ပိုင်းပြန်ခွဲလို့ရပါတယ်နံပါတ်1တစ်ပိုင်းကတော့အိမ်မှာကိုယ့်အကိုပဲစီအိုးထဲမှာစီအပြည့်ကိုထည့်ကြော်တယ်ကြော်ပြီးသွားတဲ့ခါမှာဒီစီကိုအပူထပ်ပေးတာမျိုးမလုပ်တော့ဘူးဟင်းလည်းတခြားနေရာမှာသုံးတာမျိုးမလုပ်တော့ဘဲနဲ့ကိုယ့်အကိုစီစမ်းပြီးတော့သုံးမယ်ဆိုပြီးတော့တင်ထားလိုက်တဲ့ဟာမျိုးဆိုရင်တော့တိတ်ပြီးတော့ကျွန်တော်တို့ကအန်ဂျီဖြစ်စေတဲ့အချိန်မှာတိတ်မပါဘူးပေါ့ဒါပေမဲ့သူတို့ဒီကယ်လိုရီများသွားတဲ့ဟာမျိုးဖြစ်တဲ့အတွက်ဒါမျိုးကြော်တဲ့ဟာမျိုးခဏခဏစားသုံးခြင်းမျိုးတော့မလုပ်သင့်ဘူးပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ဒီခက်ထက်ကစီအပူပေးတာပေါ့ကျွန်တော်တို့ဆိုင်နေမှာပဲဖြစ်ဖြစ်တနေရာမှာပဲဖြစ်ဖြစ်ကျွန်တော်တို့ကဒီအပူကိုအိမ်မှာပဲဖြစ်ဖြစ်ပေါ့နော်အပူပေးထားပြီးသားစီကိုနောက်တစ်ခါထပ်ပြီးတော့အသစ်ထပ်ထည့်တယ်စီထပ်ပြီးအပူပေးတယ်ထက်ခါတွေကျွန်တော်တို့အပူပေးသွားတဲ့အခါမျိုးပေါ့ဒီ deep frying ကိုမှထက်ခါအပူပေးရဆိုရင်ဒီစီကအပူခဏမိရတဲ့အတွက် oxidation လို့ခေါ်တဲ့ဒီpartially hydrogenated oil ဆိုပြီးတော့ဖြစ်သွားတယ်ပေါ့နော်ဒီဖြစ်သွားတဲ့စီတွေက trans fat ဆိုတဲ့သွေးရဲ့မကောင်းတဲ့အဆီဖြစ်စေတဲ့ဟာကိုတစ်ခုကိုဖြစ်စေပါတယ်ဒီ trans fat စားသုံးခြင်းဒီဒီလိုမျိုးကျွန်တော်တို့ဘယ် American ဒီ Heart Association တို့ American Diabetes Association တို့ဘယ်ရမဆိုကျွန်တော်တို့ပြောထားတဲ့စားတောက်နေထိုင်မှုပေါ့ USFDA ကနေသတ်မှတ်ထားတာတွေမှာပဲဖြစ်ဖြစ် trans fat ဆိုတဲ့ပမာဏဒီနေ့စဉ် less than 1% ပဲစားတင်ပါတယ်အဲ့တော့ကိုယ့်ရဲ့နေ့စဉ်စားတဲ့စားတောက်တွေထဲမှာလုံးဝမပါတဲ့လောက်နီးပါးစားရတဲ့အခါမျိုးမှာဒီ trans fat လို့တဲ့ထက်ခါကြော်ထားတဲ့အပူပေးထားတဲ့စီတွေနဲ့ကြော်ထားတဲ့အစားတောက်တွေကိုကိုယ့်ရဲ့နေ့စဉ်ဘဝမှာနေ့စဉ်လိုမျိုးပဲဖြစ်ဖြစ်ခဏစားသုံးမိနေရင်ပဲဖြစ်ဖြစ်ကိုလာပြီးတော့ဒီစီရဲ့နောက်ဆက်တွဲဆိုးကျိုးတွေဖြစ်စေတတ်ပါတယ်ဒါတွေကဘာတွေလဲဆိုတော့ခုနရှေ့မှာပြောသွားပြီးသားအဝါလွန်ခြင်းတွေအပြင်သွေးတွေကမကောင်းတဲ့အစီတွေလာတက်စေနိုင်တယ်နှလုံးသွေးကြောကျဉ်တာတွေနှလုံးသွေးကြောပိတ်တာတွေဝါခြင်းနဲ့နောက်ဆက်တွဲယောဂတွေကိုလာပြီးဖြစ်စေနိုင်ပါတယ်အဲ့တော့ကျတော့အကျော်စားခြင်းမှာလည်းကျွန်တော်တို့ကတင့်မြတာယုံကိုစိတ်အာသာပြေယုံလောက်ပဲစားသုံးတင်ပါတယ်အစီအလွန်များတဲ့စားတောက်တွေခဏအပူပေးပြီးကြော်ထားတဲ့စားတောက်တွေကတော့ချင့်ချိန်ပြီးတော့တခြားလေးရှောင်းနိုင်ရင်တော့ပိုကောင်းပါလိမ့်မယ်ကျွန်တော်ဒီနေ့ဒီဗီဒီယိုလေးကနေပြီးတော့ဒီမေးသွားတဲ့မေးခွန်းလေးကိုဖြေနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုလေးတွေမှာထပ်မံဆုံတွေ့ကြမယ်နော်အားလုံးပဲတတာ